ပါ။မင်္ဂလာပါ။မစ္စတာပြပါဦး။အာ၊ဘီရဲ့တမီလေးအားလုံးလည်းတိတ်ကြပါပါလိုင်းပေါ်မှာတော့အားလုံးရဲ့အသေးကြော်လေးလို့ထင်ပါတယ်။ဒါတော့မောင်လေးပါ။မောင်လေးအငယ်ဆုံး။မောင်လေးကဘယ်ပွဲမထုတ်တာ။ထုတ်တယ်။သူကမထွက်တာ။မထွက်တာ။ရေးတယ်မလား။နေထက်။နေထက်ပဲ။နေထက်ရောက်ဆောင်နာမည်တော့နေထက်နဲ့ပေးထား။အိမ်မှာတမီရဲ့နာမည်အရင်သနာဆော။တန်စီမောင်ကဟိမန်ဆော။သူကနေထက်ဆော။ဒါပေမဲ့နေထက်နဲ့ပဲပေးထား။ဘယ်လိုဆိုတာလုပ်ချက်။လုပ်ချက်တာတော့အိမ်မှာအတက်ရယ်အမားရဲ့ NTV ရိုက်ဖြစ်တယ်။တန်တယ်မောင် MTV လေးကိုရိုက်တဲ့အခါသူက edit ဖြတ်ပေးရလို့တယ်ပေါ့ပြီးတော့တန်တယ်မောင် MTV လေးမှလည်းသူရိုက်ပေးတယ်ပြီးတော့အခုကိုသားငယ်တစ်ချင်းလေးရိုက်ပြီးပို့လုပ်နေတယ်ပေါ့ဆရာဟင်းဆိုးရှိမှလည်းတယောက်ဆောင်တန်တန်ကော်ဒရိုက်တာတန်တန်ကိုတတ်ထားမှာဟုတ်ဟုတ်ကွေးဆိုးအပတ်စဉ်ဘယ်လောက်မှတက်တာလားအစားဆောင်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 းအဲ့ဆောင်းဟုတ်ဆရာတယောက်ဆောင်တန်တန်တက်တယ်ဆိုတာကတယောက်ဆောင်လို့ကိုစိတ်ကူးတာပေါ့မတားဒရိုက်တာတန်တန်တယောက်ဆောင်တန်မဟုတ်ဟုတ်လားဟုတ်တယ်ဖိုင်တာနဲ့တန်တန်ကိုမတားတယောက်ဆောင်ကိုကြောက်ထိုက်တာဖြစ်တယ်ရမ်းလို့ရတကယ်တော့အဲ့လိုအရှိထားမှာကြောက်တာလည်းပါပါတယ်ကျွန်တော်ဟုတ်ကိုနည်းနည်းရဲစဲလေးတင်လိုက်ရဲစဲတင်တော့ထပ်ပြောထပ်ဖြစ်ပါပါဟုတ်ဘာလို့လဲတကယ်ပြီးတော့လူလေးပြုံးမဆောင်တာလဲအဲ့လိုစကူလေးမရှိတာကိုလောက်အကောင်းတယ်ပေါ့ရှိရရှိရအဲ့ဒီကအမကိုသားကန် MB လူသိပြီကရိုက်ပေးရတယ်ကိုယ်လည်းတိုးဆောင်ဆောင်ဖြစ်မယ်တကယ်လို့ throw ဖာလည်းအဲ့ဒီကပြင်ပြင်ဖြစ်မှာဟုတ်ကိုပါကတချင်းဆိုဘယ်ဟာလေးကြိုက်လဲ။တော်တော်လေးကိုသားကတချင်းလေးကပေါက်တယ်။အဲ။ဒါကတော့မင်းတဘောကလည်းအမောက်ရေးပြရတယ်ကွာ။အချက်အလက်။အဲ့လိုလား။ဟုတ်တယ်ဟုတ်တယ်အချင်း။အဲ့မင်းတဘောတချင်းကတိုက်ခါသားတွေကသူ့ဖြတ်တာလေ။အဲ့သူကအာကိုကမင်းလေးဆိုအနိုင်ယူတာပေါ့နော်။နေကအဲ့တောင်ကျကိုအပြေလုံးကကျတော့ဟုတ်မို့ကိုခန္ဓာကိုယ်လေးတတောင်တင်းတင်းလေးရှိရ။ငါခန္ဓာကိုယ်လှလို့မလား။နေငါလှတယ်လေအကုန်ဆာတာပေါ့နော်။ဘာအနိုင်ကျင်တာအနိုင်ကျင်တာ။အဲ့တော့အဲ့သူကအချင်းလေးမှလည်းမင်းရလှပါမင်းခန္ဓာကိုယ်ငါလှုပ်ကျင်တာမဟုတ်ဘူးတဲ့။မင်းနာမှာပဲနေချင်ုံတတ်တတ်ကလေးပဲဆိုအမတွေ့သွားတာ။ဟဲ့တော်ကောင်းလေးရဆိုအဲ့လိုရောပေါ့နော်။သူအဲ့လိုလေးရေးပေးရဆိုဟုတ်။မင်းလှပါမင်းခန္ဓာကိုယ်ငါလှုပ်ကျင်တာမဟုတ်ဘူး။တွေ့ရတယ်မလားသူတချေအရန်ပေါ့လို့ဟာပြီးတော့ဒါလည်းခံတယ်ဟာခဏခဏကြည့်နေကြတော့သူတို့ကကပို့ပြီးတော့ပျော်ရှင်တာပေါ့အစတော့ကကျတော့ကိုရှင်မရင်သူရေးတာလေအကိုရှင်မရင်သူရေးတာဒီစားသူရွတ်ပြတဲ့အချိန်မှာကိုကဖိဖြစ်တော့ဒီချင်းပေါက်မလို့တာမှမထင်သားပါပဲဟိုသူမြတ်တာမှန်တော့လေအရန်ပေါက်သွားတဲ့ခါကျတော့ပို့ပြီးတော့ကိုပီတိဖြစ်တယ်ကိုရေးထားတဲ့တချင်းဖြစ်တဲ့အတွက်ပို့ပြီးတော့သူ့ကိုကြွေတာပေါ့နော်အဲ့လိုမျိုးလေအဲ့နောက်ဖက်တိဖြစ်မဲ့ရည်ရချက်တိစဉ်းစားလိုက်တာအစတော့မစဉ်းစားဘူးလေတောင်းလေးအမွှဲပဲနေတာဟုတ်ဒီမင်းတို့ဘောကြောက်ကအင်တာဘက်ဒီဖြစ်ပေါ်ကျလာတာအဲ့လိုလားအဲ့မော်သူအဲ့အားလေးလည်းပါတယ်သူကပြီးတော့သူ့ရင်ဘက်မှာလည်းသမီးရဲ့ပုံလေးလည်းသူထိုးထားတာဆိုတော့တိုက်ကစားပြီးရတယ်ချက်ချင်းထိုးတာဟုတ်လားအဲ့လိုမျိုးဆိုဟုတ်လားချက်တာသူလေကိုသားငါချက်တယ်ဘယ်လက်ချက်ပါတယ်သူချက်ကိုချက်ပါဟုတ်အင်းဟုတ်ငါမင်းဘာဒီလေးတယောက်ပဲပချိုက်ပါလို့လို့လေတဲ့မောင်ပါရင်ပါလက်ဖက်ပါတဲ့မောင်တစ်ဖက်သူကနှစ်ဖက်သမီးကတစ်ဖက်မပါကိုယ်ချက်ချင်းလည်းညှို့ထိုးတာဟုတ်လားตัวป่ะเนี่ยตัวละป่ะยอมจ้าละป่ะปัจฉัยกับမျိုးเนี่ยยูเนี่ยโคเดียวแต่บาไม่มาฉายอ่ะนี่รู้มาฉายงามาทัดฉายมาสิแล้วนี่เนี่ยทุโทเนี่ยนะตะมีโอ้ไม่อ่ะป่ะเสกูไอ้มาถ้าเออไม่เลยสกาตะกอกกว้างกว่าของเออสาวก็ย้ายฉินเนี่ยสกาตะกอกสกาตะกอกเพิ่มเหมาะกูโกไรอุซี้ไปแล้วสาวย้ายฉินอะมาไรเตอร์เพิ่มฉินอะมาမောင်တော့သူစီဝိုင်းလောက်တော့တကယ်အကြရတယ်။ဘာစီဝိုင်းလေတော့လဲကိုကယန္တနာတိုင်လား။ယန္တနာတိုင်ဘီလီယံကွင်းသူအဲ့ယန္တနာတိုင်ငယ်တွေက online shop လုပ်နေရပဲလေ။သူသူရေလုံးစားလို့တယ်ဆိုတော့အကြ။ဟုတ်ပါဘူး။ဘိုင်းလေရောက်ပြီလား။ဘိုင်းလေရအဲ့ဒါတို့ဝင်ပါတယ်။တခါလေကြာရင်ကိုဆက်ကြော်ဆင်းမော်လောင်းဟာကိုကြီးရောငါမောနေလို့ဆိုရင်တန်စီမောင်ကသူကတခါလေကြာပါပါလားအကြိုက်နာမအောက်ကညီမလေးရရအောင်မလေးရေးအားပေးမယ်ဆိုသူ့အားပေးနေအားပေးရလဲရှိရင်အဲ့ idea သူ့ပြောမင်းသားလုံးအားပေးရတကယ်ကြီးနေမိတ်ဆွေရှိရနော်ဆိုအဲ့သူကအဲ့လိုမျိုးဘယ်လိုဆိုတော့ဘယ်လိုအားပေးရအပိပါသူလာခဲ့သူဒီခေါ်ခဏခဏခေါ်တယ်တကယ်တော့အဓိကတအိမ်ဝေးလို့မသွားဖြစ်တာတော့ဒီဘက်ဒီဘက်ကြောင်းအောင်ပြောင်းရင်တော့သွားဖြစ်မယ်တင်တာတော့ဖြစ်ပါမှာကြာရင်တော့လောင်းမရှာနေဘူးလားလောင်းမပဲရှာမှာလားတိုးဆောင်နဲ့ပြန်တော့လားဘယ်လိုမှလည်းအဲရောင်းမတော့ဆောပါသေးဟိုသူ့မလေးအခုလည်းမရှိသေးဘူးဆိုတော့လေနော်အဲ့လိုမျိုးဆိုတော့မင်းသားကဖြစ်စေချင်တာပေါ့ကိုမောင်လေးကိုဘာဖြစ်သူအရမောင်းပါလေးနဲ့ဆိုတော့လေကြကြရင်ရင်အဲ့လိုနည်းနည်းလေးအဲ့လိုဖီးလေးတွေပါဆိုကိုရောင်မသူ့ဖီးလေးတွေပါရိုက်ပေးချင်တာကိုလည်းစီပွားရေးပဲလည်းရဲဟိုဖြစ်နေလို့ဘီစီပွားရေးကလုံးဝထိုင်ကြွားရင်တော့ကိုမောင်လေးကိုပေါက်မွဲကားရဲ့ကိုအောင်ကောင်လည်းလောက်ပေးရိုက်ချင်တာအဲ့လိုအားမရအောင်လေအာကိုပိုင်းပဲတခြားလိုက်ပြီးတော့အကုန်လုံးပရိုဂျူဆာလည်းကိုပဲပြီးတော့သူတို့ထုတ်ရိုက်ပေးချင်တာကိုရဲ့အဲ့လိုအမတယောက်နေမြင်တာပေါ့နော်ခန်းစားမိတာပေါ့အဲ့လိုမျိုးရှိတယ်ဟုတ်ဟုတ်အောင်ပြတော့ကိုကဘယ်လိုလုပ်ချင်တာကျင်းတတ်တာပေါ့သူသူအောင်မြင်တော့မိသားစုလည်းတကယ်အဆင်ပြေရဲ့လေအဆင်ပြေလေကပလာတက်ကပလာအဲတက်က26ရက်က6ပြီလေကအမြင်နောက်တော့ကပ်လို့စီလာလို့ခုနကစီလာအဲတမီးကတော့ခုနကစီလာတက်တာတက်တာ
อะตาละนะตาอ๋ออ๋อไม่เลยไม่เอาแก้ปวดไม่เอาแก้ปวดนะตาดูอ่ะ